ကျန်းမာရေးဝန်ကြီးဌာနရဲ့စက်တင်ဘာလ17ရက်နေ့မနက်၈နာရီထုတ်ပြန်ချက်အရကိုရိုနာဗိုင်းရပ်ကူးစက်ခံထားရသူ115ယောက်ထပ်မံတွေ့ရှိခဲ့တာကြောင့်အခုဆိုရင်မြန်မာနိုင်ငံမှာရောဂါပိုးကူးစက်ခံရသူ2265ယောက်ရှိသွားပါပြီ။အဲ့ဒီအထက်မှာရန်ကုန်တိုင်းကအများဆုံးဖြစ်ပြီး1053ယောက်ရှိပါတယ်။ဒီလိုတနေ့ခါတနေ့ရောဂါပိုးကူးစက်ခံရသူတွေများလာနေတာကြောင့်ကိုဗစ် -19 ကုသရေးဌာနဖောင်ကြီးမှယာယီဆေးရုံတွေတိုးချဲ့ဖွင့်လှစ်ဖို့ကျန်းမာရေးနဲ့အားစားဝန်ကြီးဒေါက်တာမြင့်ထွေးကမနေ့ကလုပ်တဲ့အစည်းအဝေးမှာပြောကြားခဲ့ပါတယ်။ရန်ကုန်တိုင်းအတွင်းအားကစားနယ်ကာကွယ်ပညာဦးစီးဌာနအောက်ကကွာရန်တင်းလို့ခေါ်တဲ့ကန့်သတ်စောင့်ကြည့်ရေးစခန်းတွေအားကစားရုံတွေကိုအသုံးပြုနိုင်အောင်ပြင်ဆင်ဖို့ကိုလည်းဝန်ကြီးကတိုက်တွန်းခဲ့ပါတယ်။လူနာရီများလာတဲ့အခါလူမနေသေးတဲ့အိမ်ယာတွေတိုက်ခန်းတွေအားကစားရုံတွေလက်ကတူတွေကိုလည်းကျန်းမာစောင့်ကြည့်ခံရမယ့်လူနာရီကိုထားဖို့ပြင်ဆင်ထားတယ်လို့ကျန်းမာရေးနဲ့အားစားဝန်ကြီးဌာနညွှန်ကြားရေးမှူးချုပ်ဒေါက်တာခင်ခင်ကြီးကပြောပါတယ်။ဒီရက်နှစ်ဆဖြစ်လာတယ်လို့လုံးဝဟုတ်ချင်တယ်။အောက်ကျလူနာတွေမှာဒီလိုယောဂလက္ခဏာမရှိဘူး။အဲဒီရုံနဲ့ underline တစ်စီးဆိုရင်နောက်ကယောဂမရှိဘူး။ဖေးရုံမှာပေါ့တော့ပဲစီးကြတဲ့ခံမှာထားပြီးတော့သူတို့တွေစီးကြစောင့်ကြည့်ရှုဆုံး။ဟုတ်ပါမယ်။ဒီဘက်ပြီးစံစူးတောင်းမှုတွေတွေ့ရှိလို့လို့ပြောနော်။ဘိုးရနောက်ကယောဂရှိတယ်။တက်ကြီးတဲ့သူတွေ PY လို့ခေါ်တဲ့တန်တရားလူနာတွေဒါမျိုးဆိုတော့သူချက်ပြုတ်တယ်နော်။စောင့်ကြည့်တယ်နော်။ဒါမျိုးတွေလည်းပိုင်းလာတော့ခွဲပြီးတော့ဆောင်ရွက်ဖို့လည်းရှိပါတယ်။ကန့်တန်ဆောင်ကြည့်စခန်းဝင်တဲ့သူတွေကိုအရင်သုံးပတ်နေဖို့တတ်မှတ်ထားရကနေလက်ရှိမှာနှစ်ပတ်လျှော့ချခဲ့ပါတယ်။ပိုးတွေလူနာတွေကိုလည်းအရင်ကနှစ်ကြိမ်စစ်ဆေးပြီးတော့ပိုးမရှိမှဆေးရုံကဆင်းခွင့်ပေးခဲ့ပြီးမဲ့အခုယောဂါတက်တာရင်၁၄ရက်နောက်ပိုင်းဆေးရုံဆင်းခွင့်ပေးတာစတဲ့မူဝါဒတွေကိုလည်းကျန်းမာရေးဝန်ကြီးဌာနကလျှော့ချခဲ့ရပါတယ်။ရန်ကုန်တိုင်းမှာနေ့စဉ်ပိုးတွေလူနာဟာရာခိုင်နှုန်းရှိနေပြီးနေ့စဉ်လူနာ30လောက်ရန်ကုန်ပြည်သူဆေးရုံကြီးကိုရောက်လာနေတဲ့အတွက်နေရာအခက်အခဲတွေဖြစ်နိုင်တယ်လို့ရန်ကုန်ပြည်သူဆေးရုံကြီးအရေးပေါ်ဆေးကုသဌာနကပမောက္ခဒေါက်တာမမုံဦးကပြောပါတယ်။ဒီနေ့ကိုပေါ်ပြထုတ်တဲ့လူနာရဲ့အရေးအတွက်ကလည်းဝန်ကြီးရသူဘုံဆေးရုံကြီးက30ကျော် 20 ကျော်ဒီလိုမျိုးပေါ်ပြတဲ့လူနာတွေအများနဲ့ထွက်ထွက်နေတော့တော်တော်ကြီးတော့ impact ကိုကြီးပါတယ်။ဒီနှုန်းတိုင်းပဲဆက်ထွက်နေမယ်ဆိုရင်ဆေးရုံကြီးကကြာချင်းအချိန်မှာပဲသူ shut down ပေါ့။ဒါမှမဟုတ်လည်းစနစ်ကြီးတစ်ခုလို့ VOB ရဲ့ဖြစ်နိုင်တဲ့အခြေအနေမျိုးရှိပုံမှန်ဆိုရင်ရန်ကုန်ဆေးရုံကြီးမှာလူနာ40လောက်ပဲနေ့စဉ်လက်ခံနေတဲ့အခြေအနေရှိတယ်လို့ဆိုပါတယ်။အခုဆိုရင်ကိုဗစ်ရောဂါလက္ခဏာတွေတဲကအနက်အရသာများတော့တဲ့လူ90လောက်ကိုရန်ကုန်ဆေးရုံကြီးမှာနေ့စဉ်စစ်ဆေးပေးနေရတယ်လို့ဒေါက်တာမမော်ဦးကပြောပါတယ်။ကိုရိုနာဗိုင်းရပ်ရှိမရှိဆေးရုံတွေမှာသာအရင်ကစစ်ဆေးနိုင်ခဲ့ပေမဲ့အခုလူထုအခြေပြုဖျားနာကုသဆေးခန်းတွေမှာနမူနာယူနိုင်အောင်ပြင်ဆင်တဲ့အနေနဲ့အင်းစိန်ဆေးရုံကဖျားနာကုသဆေးခန်းမှာစမ်းသပ်သဘောဆောက်လုပ်မယ်လို့ဒေါက်တာခင်ခင်ကြီးကပြောပါတယ်။ဖြစ်ဖြစ်အခုမျိုးဒီကြည့်တာကလေးတွေမှာဒါပြရတဲ့သူတွေကိုစိုက်ယူမယ်စိုက်ယူပြီးလို့ချင်းအင်ဂျင်လုပ်မယ်ဒီလို negative ဆိုရင်တော့ဒီမှာပဲဆက်နေတယ်နော်ဒီတော့လက္ခဏာပြမပြတာဖြစ်တဲ့အတွက်ကြောင့်နှစ်ပတ်ဆက်နေတယ်ကျွန်တော်ကသူက positive တွေ့တယ်ဆိုတော့စိတ်ယုံကြည်ပြီးတော့လောရတဲ့ပြီးကြထားခြင်းကိုလောရမှာအဲ့ဒါလို့ပို့တော့ကတော့ဒီဒီရောင်တို့ကိုပြရတော့အချမ်းကြီးအဖြစ်တော့သဘောတူထားပါပေါ့နော်ဒီစီပါကလေးတွေမှာလာတဲ့သူတွေကိုဘလို့ဆက်တူနေအကန့်ကြီးတယ်ဆိုလို့ရှိရင်တော့ဆန်ဘောယူမဲဆိုတဲ့အဲ့ဒီ guideline ကတော့ထောက်ဖို့ရှိပါရန်ကုန်တိုင်းအတွင်းကမြို့နယ်အလုံးနီးပါးကိုနေအိမ်မှာပဲနေဖို့ကန့်သက်ထားတယ်လို့ရန်ကုန်ပြမခီးမသွားဘူးနိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဒေါက်အောင်ဆန်းစုကြည်ကလည်းတိုက်တွန်းထားပါတယ်ဒီလိုကန့်သက်ချက်တွေအပြင်ပိုးတွေလူနာတဦးတွေ့ရင်သူနေထိုင်တဲ့တိုက်လမ်းနဲ့လှုပ်ယုံတွေပိတ်ဆို့တာတွေကြောင့်လည်းပြည်သူတွေရဲ့နေစဉ်ဘဝတွေမှာအခက်အခဲတွေကြုံနေရပါတယ်ရန်ကုန်အခြေဆိုင်တဘာဝပတ်ဝန်းကျင်ထိန်းသိမ်းရေးလုပ်ငန်းတွေဆောင်ရွက်နေတဲ့စိန်လန်းအမိမြေဖွဲ့ကအဝင်းမျိုးသူကတော့ရုံးပိတ်လိုက်ရလို့အလုံးမှကြုံရတဲ့အခက်အခဲကိုပြောပြပါတယ်ကျွန်တော်တို့ရုံးဆိုလည်းသူကတယောက်ထိသွားတယ်လေထိသွားတဲ့အခါကျတော့ချက်ချင်းကိုအစိုးရရှက်တောင်းလုပ်ချတာပေါ့ကျွန်တော်တို့ဆိုတက်ခွဲကနေရှိတာပေါ့နော်တက်ခွဲကနေမှဆက်တက်နေရရှိတဲ့တက်ခွဲကနေရထားတဲ့ရလက်တွေကိုစောင့်စားနေရတယ်ကျွန်တော်တို့လုပ်နေတဲ့ကုမ္ပဏီလုပ်ငန်းရှင်တွေရှိတယ်သူတို့လုပ်ငန်းတွေပါအကုန်လုံးတောက်လျှောက်သွားပြီးတော့တနင်္ဂနွေတစ်စင်းပါထိခိုက်သွားတာပေါ့ဗျာနိုင်ငံတော်များများမှာတော့ပိုးတွေလူနာတွေတိတွေသူတွေကိုနေအိမ်မှာပဲစောင့်ကြည့်ကုသပေးနေပြီးမဲ့မြန်မာနိုင်ငံမှာတော့လူနေထိုင်မှုပုံစံအနေအထားအရနေအိမ်တွေဟာကျဉ်ကျက်တာကြောင့်နေအိမ်မှာပဲစက်မဲ့စောင့်ကြည့်တဲ့အဆင့်ကိုကျဉ်သုံးဖို့အဆင်မပြေဘူးလို့နိုင်ငံတော်တိုင်ပင်ခံဒေါအောင်ဆန်းစုကြည်ကပြီးခဲ့တဲ့ရက်ပိုင်းကစကားဝိုင်းတစ်ခုမှာပြောထားပါတယ်မြန်မာနိုင်ငံမှာဒုတိယအများဆုံးဖြစ်တဲ့ရခိုင်ပြည်နယ်မှာတော့ရောဂါပိုးကူးစက်ခံရသူတွေနည်းလာပြီးပိုးတွေလူနာတွေလည်းဆေးရုံကဆင်းနိုင်တာတွေကြောင့်အခြေအနေတွေကိုထိန်းချုပ်လာနိုင်ပြီလို့စစ်တွေဆေးရုံအုပ်ကြီးဒေါက်တာဇော်လွင်ကပြောပါတယ်။ရခိုင်မှာယောဂါပိုးကူးစက်ခံထားရသူ
685ယောက်ရှိပြီးအဲ့ဒီအထက်ကစစ်တွေစစ်ရုံမှာကုသပေးနေတဲ့ပိုးတွေလူနာ300ကျော်မှာပျောက်ကင်းလို့စစ်ရုံဆင်းခွင့်ရသူ163ယောက်ရှိပါတယ်။အရင်ကပိုးတွေလူနာတွေများသလိုသူတို့ကိုထားဖို့နေရာမလုံလောက်တာကြောင့်အခက်အခဲရှိခဲ့တယ်လို့ဒေါက်တာဇော်လွင်ကပြောပါတယ်။လက်ရှိမှာလူနာ300ထားနိုင်တဲ့နေရာတွေပြင်ဆင်ထားပြီးလုံအောင်ပြည့်အပါဝင်ကျန်းမာရေးဝန်ထမ်းအင်အားများတာကြောင့်အခက်အခဲမရှိတော့ဘူးလို့ဒေါက်တာဇော်လွင်ကဆိုပါတယ်။ဒီပိုးတွေလူနာတွေကိုကုပေးရင်ကျန်းမာရေးဝန်ထမ်း22ဦးကူးစက်ခံခဲ့ရပြီးလက်ရှိမှာ3ဦးဆေးရုံမှာရှိသေးတယ်လို့ဒေါက်တာဇော်လွင်ကပြောပါတယ်။မြန်မာနိုင်ငံမှာပိုးတွေလူနာ2265ယောက်တည်ဆုံးသူ14ယောက်နဲ့ဆောင်းကြည့်လူနာ1850ရှိနေပါတယ်။ပိုးတွေလူနာတွေထဲမှာရန်ကုန်တိုင်းကအများဆုံးဖြစ်ပြီးရခိုင်ပြည်နယ်ကဒုတိယ၊ပဲခူးတိုင်းကတတိယနဲ့မန္တလေးကစတုတ္ထနေရာမှာရှိနေပါတယ်ခင်ဗျာ။